ဆက်လေးမြင်းဆောင်အေယာဝတီသူအေယာဝတီသားများမင်္ဂလာပါဒီသချင်းလေးကတော့ကျွန်တော်တေးတန်းရှင်ရှိုင်းလေးကိုယ်တိုင်ရေးဆက်ထားတယ်ဆက်လေးမြင်းဆောင်အေယာဝတီလို့အမည်ရပါတယ်ဒီသချင်းလေးထွက်ရှိရင်လည်းအားပေးကြပါဦးနော်ရေစလားနဒီဝိုင်းနေအေယာဝတီတိုင်းငါကျွန်တော်မြည်ရန်တောင်ကန်တပေကိုမျောလို့တွေးကအပြေပေါ်စိမ့်လန်းဆိုပြေလာတဲ့ရှုခင်းများလည်းမြင်ရအောင်မယ်နော်ဆက်လေးမြင်ဆောင်ကိုအေယာတိုင်းလို့ခေါ်အလမ်းမဝေးပါပြီလမ်းငယ်ပါအတီးမြမပြည်စံဌာနီနာမည်တစ်ခုနဲ့နေတဲ့အေယာဝတီ